က်ကြောတက်တာကိုချက်ချင်းတက်တာစီတဲ့လိန်ဆေးကိုပြပြီးပါဆိုလို့ရှိရင်ဆုလိုင်ကဒီလိန်ဆေးကိုပြန်ပြီးတော့မှညွှန်ပေးကြပါတယ်။ဘာကြောင့်လဲဆိုရင်သူထဲမှာကတက်ရင်ကြီးတော့ရှောက်ပရင်ကျင်စင်တန်လွန်စီလေးညင်းစီမုံညင်းစီဒီလိုမျိုးအစီအနှစ်တွေကိုဆေးစိမ်ပြီးတော့မှဖော်ဆက်ထုတ်လုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လိန်ပြီးမိနစ်ပိုင်းအတွင်းမှာပဲဆေးရဲအာနိသင်ကိုရတယ်။ပူရာဆက်တာအနက်ဆွဲကြတာလုံးဝမရှိတဲ့အတွက်ကြောင့်မို့လို့ဆေးပူမကြိုက်တဲ့သူတွေအတွက်အရန်ကိုအဆင်ပြေတယ်။စက်ကြောတွေတက်နေတယ်စက်ကြောတွေတောက်တင်းနေတယ်ခြေထောက်တွေလက်တွေထုံကျင်နေတယ်ခြေထောက်တွေလေးလံနေတယ်ခြေသလုံးအကျိုးတွေတောက်တင်းနေတယ်ခြေတွေလက်တွေထုံကျင်နေတယ်ခါကျိုးတွေညက်နေတယ်ဒူးနာခါနာနေတယ်ဆိုတဲ့သူတွေအတွက်အရန်ကိုမှအဆင်ပြေပါတယ်ရှင်စက်ကြောတက်တာကိုတကယ်ကိုမိနစ်ပိုင်းအတွင်းတက်တာစေပါတယ်ဘာကြောင့်အဲ့လောက်ထိပြောနိုင်လဲဆိုရင်စွလိုင်ကစက်ကြောအရန်တက်တဲ့သူပါစက်ကြောခဏခဏတက်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီလိမ့်ဆေးကိုတစ်နေ့ကို2ကြိမ်မဟုတ်ရင်တော့3ချိန်ကတော့အမြဲတမ်းလိမ့်ဖြစ်တယ်လိမ့်ပြီးမိနစ်ပိုင်းအတွင်းကိုတကယ်တက်တာပါတယ်ရှင်လုံးဝဆေးပူမဟုတ်တဲ့အတွက်ကြောင့်မလို့ဆေးပူနဲ့မတည့်တဲ့သူတွေဆေးပူဆိုရင်မကြိုက်ဘူးဆိုတဲ့သူတွေလုံးဝလိမ့်ပေးလို့ရတဲ့လိမ့်ဆေးအစီလေးဖြစ်ပါတယ်တပူးကိုတက်တောင်းပါရှင်မြို့နယ်တိုင်းကိုအင်ရောက်ငွေချေပို့ပေးတယ်နယ်ဘက်တွေရွာဘက်တွေဆိုရင်ဂိတ်တင်ပေးပါတယ်ရှင်